ရရှင်ရဲ့ကျေးဇူးတော်အပေါင်းကိုရှေးဦးစွာအထူးပဲချီးမွမ်းပါတယ်လို့ကျွန်တော်ဒီကနေ့ညချမ်းပါပေါ့နော်ဒီကွာခွန်အားယူတည်ဆောက်ဖို့ရန်ရှင်ယောဟန်ခရစ်ဝင်အခန်းကြီး15အငယ်1ကနေပြီးတော့6ထိဖြစ်ပါတယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး15အငယ်1မှ6ဖြစ်ပါတယ်ငါသည်မှန်သောစပြည့်နယ်ပင်ဖြစ်၏ငါခမည်းတော်သည်လည်းဥယျံဆောင်ဖြစ်တော်မူ၏ငါ၌အတိမတိသောအခက်ရှိသမျှတို့ကိုခုတ်ပြတ်တော်မူ၏အတိတိသောအခက်ရှိသမျှတို့ကိုတာ၍တီးစေခြင်းကတုတ်တင်ရှင်းလင်းတော်မူ၏သင်တို့သည်ငါဟောပြောသောစကားအားဖြင့်ယခုပင်ရှင်းလင်းလျက်ရှိကြ၏ငါ၌တည်နေကြလော့ငါသည်လည်းသင်တို့၌တည်နေမည်စဖြစ်ခက်သည်အပင်၌မတည်လျင်ကိုလိုလျောက်အတိမတိနိုင်တကဲ့သို့သင်တို့သည်ငါ၌မတည်လျင်အတိမတည်နိုင်ကြ။ငါသည်စပြည့်နယ်ပင်ဖြစ်၏။သင်တို့သည်အခက်များဖြစ်ကြ၏။အကျဉ်သူသည်ငါ၌တည်၍ငါသည်လည်းသူ၌တည်၏။ထိုသူသည်များစွာသောအတိကိုတည်တတ်၏။ငါနှင့်ကွာလျင်သင်တို့သည်အဘယ်မှုကိုမှမတတ်နိုင်ကြ။ငါ၌မတည်သောသူသည်သွေးချောက်သောအခက်ကဲ့သို့ပြင်သို့ပြစ်လိုက်ခြင်းကိုခံရ၏။ထိုတို့သောအခက်များကိုလူတို့သည်စုသိမ့်၍မိသည်သို့ချလိုက်ကြသဖြင့်မိလောင်ခြင်းသို့ရောက်ကြ၏။ရှင်ယေရှုတတ်တော်ထင်ရှားတတ်ရှင်ခဲ့တဲ့ပါလက်စတိုင်းမှာကတော့ဒီစပြစ်ပင်တွေကအမတန်ပေါများပါတယ်။သူတို့နိုင်ငံရဲ့ပြရုပ်တစ်ခုဖြစ်ပါတယ်။အဲစပြစ်နယ်ပင်ကိုကျွန်တော်တို့ကြည့်ရင်သူကတန်ရှင်းတဲ့မြေကမှပေါက်တယ်ပေါ့နော်ပြီးတော့မှသူကဒီနွယ်ကဲ့သို့ပေါ့နော်ဒါအပေါ်ကိုတက်တဲ့အပင်မျိုးဖြစ်ပါတယ်တချို့ကြတော့အောက်မှာဆိုရင်လဲဒီလုတ်ချောင်းလေးတွေပေါ့နော်ခနှိမ့်နှိမ့်လေးတွေစိုက်ပြီးတော့ဒါမြေပြင်မှာလဲတေးတော်တော်များများမှာပေါ့နော်သူကသွားရောက်ပြီးတော့ဒါတက်ရှင်ပေါက်ရောက်တဲ့အပင်ဖြစ်ပါတော့အဲ့တော့ဒီအပင်က3နှစ်သားလောက်ထိသူကမပေါက်သေးဘူးပေါ့3နှစ်ကျော်ရင်တော့စပြီးတော့သူကအသီးလေးတွေထွက်လာတယ်အဲ့တော့စတင်ပြီးတော့အကိုင်းလေးပေါ့နော်အစုံလေးနှစ်စုံထွက်တယ်ပေါ့တခိုင်းမှာကတော့အသီးလေးပါလာတယ်တခိုင်းကတော့အသီးမပါဘူးအဲ့တော့ဘာလို့ရလဲဆိုရင်အသီးမပါတဲ့အကိုင်းကိုဖြတ်ထုတ်ပလိုက်ရတယ်မဖြတ်ထုတ်ဘူးဆိုရင်ဒီအသီးမပါတဲ့အကိုင်းကိုဖြတ်ထုတ်ရတာပေါ့အသီးပါတဲ့အကိုင်းရဲ့အသီးကပိုပြီးတော့ကြီးလာဖို့ဖြစ်တယ်တကယ်လို့အသီးမပါတဲ့အကိုင်းကိုဖြတ်မထုတ်ဘူးဆိုရင်အသီးပါတဲ့အကိုင်းကအသီးကဆက်ပြီးတော့မသီးနိုင်တော့เนาะသူကတေသွားတယ်ဆိုတာတွေ့ရတယ်ဒါကြောင့်မလို့ तू ကဖြတ်ဖြတ်ထုတ်ပေးရတဲ့အနေအထားမှာရှိပါတယ်အဲ့ဒီစပြည့်နွယ်ဖြတ်ထုတ်လိုက်တဲ့အကိုင်းကဒါသူတို့နေရာတနေရာမှာမီးပုံပြီးတော့ရှို့တယ်ဆိုတာပါလက်စတိုင်းသားတွေပေါ့နော်အဲ့မှာရှိတဲ့အထူးသဖြင့်ဂျူးလူမျိုးတွေသူတို့မြင်တွေ့ရပါတယ်ပြီးတော့ဒီပင်မအကိုင်းကြီးဟာလည်းပြော့တဲ့အခါကျတော့ဒီတစ်သားကဘယ်နေရာမှာအသုံးမဝင်ပါဘူးသူတို့တွေမီးရှို့ရရေးပူဇော်တဲ့အခါမှာဒါတစ်သားလေးတွေယူလာတာပေါ့နော်အဲ့လိုယူလာတဲ့အထဲထဲမှာစပြင်နွယ်နဲ့ပတ်သက်တဲ့ဒီစပြစ်ပင်ရဲ့အပါလုံးဝမပါဘူး။ဘာလို့လဲဆိုတော့မီးရှို့ဖို့เนาะဒါသူတို့ရစ်ပူဇော်ဖို့ရန်ပင်မဝင်တဲ့เนาะအပင်ပုံစံဖြစ်တယ်ပေါ့။ဒါကြောင့်မလို့သူတို့ကအသီးမသီးရင်အခက်ကောအပင်ရောဟာမီးရှို့ခြင်းမှလွဲ၍ဘာမှသုံးမဝင်ဘူးဆိုတာဒါပါလက်စတိုင်းသားတွေကောင်းကောင်းတွေ့မြင်ပါတယ်။အဲ့ဒီအရာကိုမူတည်ပြီးတော့တခင်ယေရှုကဒီရှင်ယောဟန်ခရစ်ဝင်အခန်းကြီး15မှာပေါ့နော်သူကခိုင်းနိုင်ပြီးတော့ဒါတရားဟောလိုက်ခြင်းပဲဖြစ်ပါတယ်ဒီမှာပေါ်ပြတာကတော့ငါတီမှန်သောသပြည့်နယ်ပင်ဖြစ်တယ်လို့ခရစ်တော်ကသူ့ကိုယ်သူပြောလိုက်တယ်ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲဓမ္မဟောင်းတလျှောက်လုံးမှာသပြည့်နယ်ဆိုတာကဣသရေလလူမျိုးတွေကိုသုံးပါတယ်ဣရှာယအခန်းကြီး5လို့ယေရမိအခန်းကြီး2တို့
ယေဇကျေလအခန်းကြီး15တို့မှာเนาะဣသရေလလူမျိုးတွေကစပြည့်နွယ်ဖြစ်တယ်စပြည့်နွယ်သားလေးတွေဖြစ်တယ်အဲ့လိုမျိုးသုံးပါတယ်ဒီနေရာမှာသခင်ယေရှုကသူ့ကိုယ်သူကြတော့ရှေ့ကငါသည်မှန်သောဆိုတာထည့်ပါမှန်သောလို့เนาะရှေ့ကအထူးပြုပြီးတော့ထည့်ထားပါတယ်အဲ့တော့ဘာကွာသွားသလဲဆိုရင်သာသနာပြုခြင်းသဘောတရားကွာသွားပါတယ်အရင်ကဂျူးလူမျိုးတွေကသူတို့ကဖခင်ကသူတို့ရွေးကောက်တယ်သူတို့အားဖြင့်အခြားသောလူမျိုးတွေအခြားသောတိုင်းနိုင်ငံတွေကယ်တင်ခြင်းရတယ်ပေါ့နော်ဒါပေမဲ့သခင်ယေရှုကအခုပြန်ပြောလိုက်တာကအဲ့ဒီစပြည့်နွယ်ဆိုတဲ့ဂျူးလူမျိုးတွေအားဖြင့်နော်ဒီကယ်တင်ခြင်းကစုံလင်ခြင်းမရှိဘူးငါဆိုတဲ့မှန်သောစပြည့်နွယ်ပင်နော်သခင်ယေရှုကသူ့ကိုယ်သူမှန်သောစပြည့်နွယ်ပင်ပြန်တော့အဲ့မှန်သောစပြည့်နွယ်ပင်မာပါလေရင်ဒီကနေ့ကယ်တင်ခြင်းဟာစုံလင်ခြင်းရှိတယ်လို့ဒါပြန်လဲပြီးတော့ပေါ့နော်ဒါပြုပြင်ပြောင်းလဲပြီးတော့သူဝေမျှလိုက်ခြင်းပဲဖြစ်ပါတယ်လို့အဲ့တော့ဒီကနေ့ညနေကျွန်တော်တို့အချက်လေး၃ချက်နဲ့ကျွန်တော်ခွန်အားပေးခြင်းပါတယ်ပထမတစ်ချက်ကတော့သခင်ရှုကသူကမှန်သောသပြည့်နယ်ပင်ဖြစ်တယ်သူ့နိုင်တီးပါလို့ပြောတယ်မတီးရင်ဘာဖြစ်မလဲတကယ်လို့မှန်သောသပြည့်နယ်ပင်ဖြစ်တဲ့သခင်ယေရှုနိုင်မတည်ဘူးဆိုရင်ကျွန်တော်တို့တွေအားလုံးကစုံစမ်းနှောက်ယှက်ခြင်းအပြစ်သွေးဆောင်ခြင်းကအောင်မြင်မှာမဟုတ်ပါဘူးသူနိုင်တည်ပါလို့ဖော်ပြခြင်းဟာကျွန်တော်တို့တွေအားလုံးစုံစမ်းနှောက်ယှက်ခြင်းအပြစ်သွေးဆောင်ခြင်းကအောင်မြင်စေဖို့ရန်ဖြစ်ပါတယ်ကျွန်တော်တို့ဂျူးလူမျိုးနဲ့သက်ဆိုင်တဲ့ပုံမြင်လေးရှိပါတယ်ဂျူးလူငယ်လေးတစ်ယောက်ကလေးဘက်လေးလံပေါ်တော့ပိတ်လောင်ထားတဲ့အချုပ်ထောင်ထဲကိုရောက်သွားတဲ့အခါမှာတဲ့သူကအပြင်ကိုထွက်ချင်တာပေါ့နော်အဲ့ခါမှာအပြင်ကိုထွက်ချင်တဲ့ခါကျတော့ရှေ့ရနယံကိုဖတ်ကြည့်တော့ဘာတွေ့ရလဲဆိုတော့ဝတ်သားစားမယ်ဆိုရင်တဲ့ဒါထွက်ချင်းအခွင့်ရမယ်တဲ့ဒါလဲနော်သူ့ရဲ့ဘာသာတရားမှာဘလို့မှသူဒါကိုစားလို့မရဘူးတောင်းဒါလဲသူရွေးလို့မရဘူးဘယ်ဘက်ကိုကြည့်လိုက်တော့ဘာတွေ့ရလဲဆိုရင်အရက်တော့မယ်ဆိုရင်နဲ့ဒါလွတ်ချင်းခွင့်ရမယ်တဲ့ဒါလဲသူ့ရဲ့နော်ဒါဘာသာတရားရဘလို့မှသူလဲဒါကိုလဲရွေးလို့မရအောင်နောက်ညာဘက်ကိုကြည့်လိုက်တော့ဘာတွေ့ရလဲဆိုရင်တင်းရဲ့နှမကိုစော်ကားရင်တဲ့ဒါလွတ်ချင်းခွင့်ရမယ်ဟာဒါလဲလုံးဝခါခါတီးတီးပဲဘလို့မှရွေးလို့မရအောင်နောက်ဖက်ကနယံကိုကြည့်လိုက်တော့ဘာရေးထားသလဲဆိုရင်တင်းရဲ့မိခင်ကိုချိန်ဆဲမယ်ဆိုရင်တဲ့လွတ်ချင်းခွင့်ရမယ်တဲ့သမားကျန်းသာမိဘကိုယူသေးစွာပြုတ်လို့လို့ပဲပါတယ်။ဒါကြောင့်မလို့ဒီဂျူးလူငယ်လေးကဘယ်တစ်ခုမှရွေးလို့မရဘူး။ဒါပေမဲ့ခက်တာကအဲ့လေးမျိုးတည်းကတစ်မျိုးရွေးမှလွတ်မှာ။အဲ့တော့သူကဩဘာမှမဖြစ်တော့ဘူးပေါ့နော်။ဟိုပော့ပော့တန်တန်ထင်တဲ့အရက်ကတောက်လိုက်မယ်။အဲတောက်ပြီးရင်လည်းအိတ်လိုက်မယ်ပေါ့နော်။ပြီးရင်လည်းပြန်ပြီးအမှုပြေသွားတာပဲ။သူကအဲ့လိုမျိုးပေါ့။အဲ့တော့ကျွန်တော်တို့သူအရက်တောက်လိုက်တယ်။တောက်တော့နည်းနည်းလေးမူလာတော့ဟိုအရက်ဆိုတာကျွန်တော်သိတဲ့အတိုင်းအမီးလေးနဲ့ပါเนาะအဲ့တော့အမီးစားမိတယ်စားတဲ့အသားကလည်းသူမခွဲကြတတ်တော့ဘူးအဲ့တော့သူဝတ်သားကိုသွားစားမိတယ်အချိန်ကပိုကောင်းလာတော့သူ့နှမကိုစော်ကားမိတယ်တဲ့အဲ့ဒါကိုလာပြောတဲ့မိခင်ကိုသူကပြန်ပြီးချိန်ဆမိလိုက်တယ်အဲ့တော့ဒီအဖြစ်ပြက်လေးကဘာလို့တွေ့ရလဲဆိုရင်သေးသေးလေးထင်တဲ့အရာကိုရွေးတယ်ဒါပေမဲ့အကုန်လုံးကိုလုံးမိရတာဖြစ်သွားတယ်ဒီနေ့သခင်ယေရှုခရစ်တော်ကကျွန်တော်တို့ကိုစာရမဏေကိုเนาะဒီနေ့ကျွန်တော်ရှော့မတွက်ဖို့ရန်စာရမဏေဟာသေးသေးလေးကเนาะကျွန်တော်တို့ဥမာဘာကြိုက်တက်လဲပေါ့ကျွန်တော်တယောက်ချင်းစီကမတူအကြိုက်မတူသူကတယောက်ချင်းစီကိုလိုက်ပြီးတော့เนาะဒီသေးသေးလေးဘာမှမဟုတ်ဘူးထင်ရတဲ့တယောက်ချင်းစီရဲ့အကြိုက်နေပေါ့เนาะဒါလှည့်စားတတ်ပါလေလှည့်စားရင်းနဲ့နောက်ဆုံးပေါ့เนาะကျွန်တော်တို့ဟိုအဲ့ထဲမှာလုံးဝကြဆုံးသွားတယ်ကျွန်တော်ဆရာကြီးဘိုးမူးလေဘိုးမူးလေပြောတဲ့စကားအမြဲတမ်းသတိရစရာရှိပါတယ်ဟိုစာရန်ကသိပ်ပါနဲ့တဲ့နော်လူတယောက်ကိုဘယ်တော့မှကြိုးကြီးကြီးနဲ့မချီဘူးတဲ့လူတယောက်ကိုကြိုးကြီးကြီးနဲ့ချီရင်လည်းဘယ်သူမှအချီမခံဘူးဖတ်ပြေးမှာပဲအဲ့ဒါကိုသိတဲ့အခါကျစာရန်ကကြိုးကြီးကြီးနဲ့မချီဘာနဲ့ချီလဲဆိုအချီကြိုးလေးနဲ့ပဲချီရဲတယ်နော်အချီကြိုးလေးတစ်ပတ်ဆိုရင်လည်းသူ့ကိုသွားပြီးဆော့နေတယ်လို့ပေါ့နှစ်ပတ်ဆိုလည်းသွားပြီးကစားနေတယ်လို့နော်ဘယ်သူမှမမှုဒါမဲ့အပက်အရာများလာတယ်ဆယ်ဘက်
အပတ်တရာအပတ်တထောင်အပတ်တသောအပတ်တသိအပတ်၅သိစသဖြင့်အဲ့ဒါဆိုတော့တို့လုံးဝကြာဆုံးသွားပြီလို့နော်ဒီနေ့စာရန်အရန်ပါနဲ့ပါပဲကျွန်တော်တို့အချီဂျိုးလေးနဲ့တစ်ပတ်နှစ်ပတ်အား၁၀ပတ်အားဖြတ်လို့ရတယ်ဘယ်ချင်းဆိုဖြတ်လို့ရတယ်အဲ့လိုမျိုးပေါ့နောက်ဆုံးဖြတ်လို့မရနိုင်တဲ့အထီကိုသူကဆက်ပြီးတော့နော်ဒီနေ့စုံစမ်းနှောက်ရက်ကြောင်သွေးဆောင်ဖြတ်စည်းလိုက်ခြင်းပဲဖြစ်ပါတယ်။ဒါကြောင့်သခင်ယေရှုကအဲ့ဒါကိုကောင်းကောင်းသိတဲ့အခါမှာကျွန်တော်တို့ယုံကြည်သူခရစ်ယာန်များကိုနော်သူဆိုတဲ့မှန်သောစပြည့်နယ်ပြန်မှာတီးပါတဲ့မတီးရင်တော့အဲ့စုံစမ်းနှောက်ရခြင်းအပြစ်သွေးဆောင်ခြင်းအောင်မြင်မှာမဟုတ်ဘူးတဲ့။ရှင်ယာကုတ်ကိုကြည့်တဲ့အခါမှာကျွန်တော်တို့ရှင်ယာကုတ်အခန်းကြီး1အငယ်14ပေါ့နော်။အဲ့ဒီမှာကျွန်တော်တို့ဆက်နှစ်မှာကျွန်တော်ကြည့်တဲ့အခါမှာဘာကိုတွေ့ရလဲဆိုရင်ဒီစုံစမ်းစစ်ဆေးခြင်းဆိုတာတစ်ခုတွေ့ရတယ်အဲ့ဒါကတော့ကျွန်တော်တို့ parasmos ပေါ့နော် parasmos ဒါအဓိပ္ပာယ်ကတော့သူက test စာမွေးစစ်ဆေးခြင်းဆိုတဲ့သဘောတရားရှိပါတယ်ဒါလည်းကျွန်တော်တို့ကိုပေါ့နော်ဒီနေ့အောင်မြင်ဖို့ရန်ကောင်းကြီးမင်္ဂလာခံစားရဖို့ရန်ဖခင်ကကျွန်တော်တို့စာမွေးစစ်ပြီးတော့ဒါစုံစမ်းခြင်းပေါ့ဥမာကျွန်တော်တို့ယောဘကဲ့သို့ဒီလိုမျိုးလဲပြင်ဆင်ပေးတာရှိတယ်အဲ့ဒီရှင်ရဟုအခန်းကြီး1အငယ်73ကနေပြီးတော့75ကိုကြည့်တဲ့အခါကျတော့ဒါကတော့ Parazo အဲ့ဒါကတော့ Temptation သဘောဖြစ်တယ်ဒါကဖခင်သခင်စီကလာတဲ့စာမွေးမဟုတ်တော့ဘူးအဲ့ဒါကကျွန်တော်တို့အထဲကလာတာတဲ့ဓမ္မဖော်ပြတာကတော့ဗာလဲဆိုရင်မိမိရဲ့တတ်မှတ်သောစိတ်ဆွဲငင်ဖျားယောင်ခြင်းကိုခံရတာကျွန်တော်ဒီအတွင်းထဲကပေါ့နော်ဒါတော့တေးကြတယ်စာရန်ရဲ့ကျွန်တော်တို့ကိုပျက်စီးဖို့ရန်အပြစ်သွေးဆောင်ခြင်းဆိုရယ်ဒီ temptation ဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ကတည့်တည့်သွားလို့မရဘူးကိုယ်ရှောင်ရမယ်တဲ့စောစောတုန်းကစာမွေးစစ်တဲ့ test အဲ့ဒါကတော့ကျွန်တော်တို့အောင်မြင်ဖို့ရန်ရင်ဝင်ဆိုင်ရမယ်ဥမာဘာနဲ့တူလဲဆိုရင်ကျွန်တော်တို့စာမွေးအောင်ဖို့ဒီအတန်းတက်ဖို့ပေါ့နော်ဒီစာမွေးကိုဖြေဖို့ဖြေရမယ်ပေးပြီးတော့မဖြေတာနဲ့เนาะအဲ့ဒါကိုတဲ့တဲ့မတိုးရင်ဘယ်တော့မှအတန်းမတက်နိုင်အလုတ်ယာရုတွေတိုးဖို့ရန်လည်းဒီတိုင်းပဲတဲ့တဲ့တိုးရတယ်ဒါကိုဖြတ်တန်းရတယ်เนาะအဲ့ဒါက test ဖြစ်တယ်ဒုတိယတစ်ခုက temptation ညတော့ဒါကကျွန်တော်တို့တဲ့တဲ့တိုးလို့မရအောင်အဲ့ဒါကိုတော့ကျွန်တော်တို့ကအကွေရှောင်ရမယ်တဲ့ဘာလို့လဲဆိုတော့တကယ်လို့ကျွန်တော်တို့အဲ့ဒါကိုတဲ့တဲ့တိုးမယ်ဆိုရင်ခုနပုံစံအတိုင်းပေါ့နော်အားဒါကဘာမှမဖြစ်တော့ပါဘူးဒါပေမဲ့နောက်ဆုံးစာတန်ကကြီးကြီးမားမားကျွန်တော်တို့ဘဝကိုဖြိုလဲပစ်လိုက်ပါတယ်အဲ့တော့ဒီနှစ်ခုစလုံးပေါ့စာမွေးဖြေတာပဲဖြစ်ဖြစ်ဒီ temptation စုံစမ်းနှုတ်ဆက်ခြင်းခံရတာပဲနှစ်မျိုးစလုံးမှာသခင်ရှုလိုအပ်တယ်သခင်ယေရှုမပါဘူးဆိုရင်ပထမတစ်ခုကကြောင့်သိခံရတာဒီနေ့ယောဘကြီးသူသိခံတယ်ဘာကြောင့်အောင်မြင်လဲဖျားပါလို့သခင်ယေရှု၌အံ့နံလို့သူအောင်မြင်သွားတာဒီနေ့ကျွန်တော်တို့တွေ့ကြုံနေရတဲ့မကျမ်းမာမှုပြဿနာတွေမလုံခြုံမှုပြဿနာတွေပေါ့နော်ကျွန်တော်တို့မှာအခုလက်ရှိရင်ဆိုင်နေရတာရှိပါတယ်เนาะကျွန်တော်တို့အမတန်မလွယ်ပါဘူးเนาะစီးပွားရေးအရာလဲဒီနေ့ကျွန်တော်မိသားစုတွေဘာလို့လို့ဘာကံရမှန်းလဲမသိဘူးအဲ့ခါကျတော့အဲ့ထဲထဲမှာကျွန်တော်ခရိယန်နေလဲပါတဲ့အခါကျတော့ကျွန်တော်တို့ဘလို့လောက်ရမှာလဲเนาะဟိုဖျားအလိုတော်မရှိတဲ့မတရားတဲ့အရာနဲ့ကျွန်တော်တို့စီးပွားရေးလုပ်ရတော့မှာလားကျွန်တော်သွေးဆောင်မှုတွေအများကြီးခံရပါတယ်เนาะမလုပ်လို့လဲကျွန်တော်စားစရာမရှိတော့ဒါတည်တည်လေးတစ်ခုပဲရှိချင်တဲ့အများကြီးရှိပါဒီချိန်မှာကျွန်တော်စုံစမ်းနှောက်ယှက်ခြင်းတွေကျွန်တော်တို့ယုံကြည်သူတွေအများကြီးခံစားနေရပါတယ်။ဒါကြောင့်မလို့သခင်ယေရှုကဒါကိုသိတဲ့အခါမှာမှန်သောစပြည့်နယ်ပင်ဖြစ်တဲ့သူ၌တည်ခိုင်းပါတယ်။ဒီနေ့ကျွန်တော်ဘဝတတာကိုသူ၌အနန္တဖို့ရန်အရေးကြီးပါတယ်။ဒီချိန်မှာရိုးရိုးဆူတောင်းဘုကတကယ်လုံလောက်ပါတော့မလား။တကယ်ပဲကျွန်တော်တို့စိတ်လုံးသားထဲမှာနော်တကယ်ကိုပဲကျွန်တော်တို့ယုံကြည်ခြင်းအဖြစ်နဲ့တကယ်နှလုံးသားထဲမှာမျှော်လင့်ခြင်းအဖြစ်နဲ့
ကျွန်တော်ဒီကနေ့ဆူတောင်းခြင်းအားဖြင့်သခင်ယေရှုကိုကိုးစားတတ်ဖို့ရန်လိုအပ်နေတဲ့ကာလဖြစ်ပါဒါဆိုရင်တော့သခင်ယေရှုကဒီအရာကိုဖြည့်ရှင်ပေးမယ်တဲ့ကျွန်တော်တို့တစ်ခေါ်ပေါ့နော် Boring the order ကပထမစာဆောင်အခန်းကြီး30အငယ်73မှာဖော်ပြထားပါတယ်လူ၌ဖြစ်တတ်သောစုံစမ်းနှောက်ယှက်ခြင်းကိုသာသင်တို့သည်ခံရကြ၏ဖျားသခင်သည်တစ္ဆာနှင့်ပြည့်စုံတော်မူသည်ဖြစ်၍သင်တို့မခံနိုင်သောစုံစမ်းနှောက်ယှက်ခြင်းကိုသင်တို့၌ရောက်ဆိုင်သောငါအခွင့်ပေးတော်မူမူသင်တို့သည်ခံနိုင်သည့်အကြောင်းစုံစမ်းနှောက်ယှက်ခြင်းအရာနှင့်တကွထွက်မြောက်သောလမ်းကိုလည်းစီရင်ပြုပြင်တော်မူလိမ့်မည်သင်တို့သည်ခံနိုင်သည့်အကြောင်းစုံစမ်းနှောက်ယှက်ခြင်းအရာနှင့်တကွထွက်မြောက်ရသောလမ်းကိုလည်းစီရင်ပြုပြင်တော်မူဒီကျွန်တော်ခံစားနေရတဲ့ပုံစံနှစ်မျိုးပေါ့နော်တစ်မျိုးကတော့ကျွန်တော်ရာထူးတိုးစေခြင်းလို့ဖြစ်တယ်ကျွန်တော်အကောင်းကြီးရစေခြင်းလို့စာမွေးပုံစံပေါ့နော် test ဆိုတဲ့စုံစမ်းစစ်ဆေးခြင်းရှိပါတယ်ဒုတိယကတော့စာတန်ကကျွန်တော်တို့ကိုတိုက်လှန်တဲ့ကျွန်တော်တို့အတွင်းထဲကနော်ကျွန်တော်ဒီအတကြောင့်ကျွန်တော်တို့ရဲ့ကိလေသာကြောင့်ကျွန်တော်တို့စုံစမ်းနှောက်ယှက်ခြင်းတွေခံနေရတာရှိတယ်ဒါအပြစ်သွေးဆောင်ခြင်းတွေခံနေရတာရှိတယ်ဒါကတော့ကျွန်တော်တို့တကယ်ပဲပေါ့နော် control ပေါ့ကျွန်တော်တို့တကယ် self control ဒါကျွန်တော်တို့ရရှိဖို့ရည်အဲ့ဒီ self control ကလည်းသခင်ယေရှုပေးมาပဲရသခင်ယေရှုဒီမှာခွန်အားတောင်းဖို့ရည်ကြည့်တယ်ခုနဒီကနေ့ကျွန်တော်တို့ခံစားနေရတဲ့မကြမ်းမာမှုတွေရှိတယ်ကျွန်တော်တို့စီးပွားရေးမပြေလည်မှုတွေရှိတယ်ဟိုအခုဆိုရင်ကျွန်တော်တို့เนาะဟိုအလုပ်တွေမရှိလာစားတွေမရစသည်ဖြင့်ပေါ့နေစရာတောင်မရှိတဲ့သူတွေကျွန်တော်တို့အများကြီးပဲအဲ့ဒါကတော့ကိုယ်ကြောင့်ဖြစ်တာမဟုတ်ဘူးဒါကတော့ဒီနေ့သခင်ယေရှုကကျွန်တော်တို့ကိုယောဘကဲ့သို့ကောင်းကြီးပေးခြင်းတယ်ကျွန်တော်ဘဝတွေကိုဝိညာဉ်ရေးပုံမှုပြီးတိုးတက်ဖို့ရန်သူကဒီနေ့ကျွန်တော်တို့ကိုစစ်ဆေးနေတယ်စာမွေးစစ်နေတယ်အဲ့ဒါကိုတော့ကျွန်တော်တို့ကသိခံရမယ်သိခံနိုင်ဖို့ရန်သခင်ယေရှုရှိမှကျွန်တော်ခေါင်းအားတောင်းဖို့ရန်ရည်ကြီးပါတယ်ဒါကြောင့်သခင်ယေရှုခရစ်တော်ငါဆိုတဲ့မှန်သောစပြည့်နယ်ပင်မှာတည်မယ်ဆိုရင်တဲ့စုံစမ်းစစ်ဆေးခြင်းတွေအပြစ်သွေးဆောင်ခြင်းတွေအောင်မြင်မယ်လို့ဒါပထမတစ်ချက်ဖော်ပြခြင်းဖြစ်ပါတယ်ဒုတိယတစ်ချက်ကတော့သခင်ယေရှုကသူဆိုတဲ့အမှန်သောသဖြင့်တွေပင်ဘာလို့တီးခိုင်းတယ်လဲဆိုရင်သူမပါဘဲနဲ့အသက်ရှင်လို့ကိုမရဘူးဒါကိုလည်းကျွန်တော်တို့ကိုသိစေလိုက်တာပဲဖြစ်ပါတယ်အဲ့တော့ဒီကနေ့ကျွန်တော်တို့ဟို Titanic ရုပ်ရှင်ကားအားလုံးကြည့်ဖို့ကြပါမယ်အဲ့ဒီကားနေတဆင်းပေါ့နော်ကျွန်တော်တို့ဒီဘယ်ဘဲကပေါ်ပေါက်လာလဲဆိုတော့ဒီ Titanic သင်္ဘောကြီးကြောင့်ပေါ့1912မှာနော်ရေချပြီးတော့ဒါပထမအဦးဆုံးဒါစတင်ပြီးတော့ပြေးဆွဲတဲ့ခရီးစဉ်ပေါ့နော်ကျွန်တော်ဒီ Atlantic သမုဒ္ဒရာကြီးကိုဒါဖြတ်ပြီးတော့ဒီဘက်ကျွန်တော်အင်္ဂလန်ဘက်ချမ်းကနေအမေရိကကိုသွားတဲ့ခရီးစဉ်ကြီးပေါ့နော်ကျွန်တော်တို့အားလုံးသိပါတယ်အဲ့ဒီသင်္ဘောကြီးကအဲ့ဒီကာလမှာအကြီးဆုံးကြီးဖြစ်တယ်အထက်တွေလည်းအများကြီးစားတောက်ခန်းနေနဲ့အပန်းညာနေနဲ့ရေကူးခန်းနေနဲ့เนาะတကယ်ဟိုရက်ွက်အကြီးတစ်ခုလို့ပေါ့နော်လိုတရပေါ့အဲ့ထဲထဲမှာလည်းเนาะကြောစရာရှင်ရှင်စရာတွေနဲ့အဲ့ဒီသင်္ဘောကိုမောင်းလိုက်တဲ့သူကเนาะ तू ကဘာပြောလိုက်လဲဆိုတော့ဒီသင်္ဘောကြီးကို तू ကြည့်ပြီးတော့သူ့အနေနဲ့ပေါ့နော်အိုးအမတန်မအားရကျေနပ်တာအဲ့ဒီအားရကျေနပ်မှုကဘယ်လောက်တော့ဖြစ်သွားလဲဆိုသူ့ဘဝရဲ့ဟိုဟီးရိုးဖြစ်သွားတယ်ပေါ့သူဘလို့ပြောလိုက်လဲဆိုဒီသင်္ဘောကြီးကိုဖျားဖြတ်ရင်တော့မပြတ်တော့ဘူးရဲ့ဒါသူ့ရဲ့နည်းနည်းဒီအတိတ်တရဝုတ်တိကတော်တော်များသွားတယ်เนาะဒီသင်္ဘောကြီးကိုဖျားဖြတ်ရင်တော့မပြတ်ဘူးသူအမှတ်မတင်ထွက်သွားတာလည်းဖြစ်ကောင်းဖြစ်မယ်ဒါမှမဟုတ်ရင်လည်းเนาะဟိုရေရက်ရှိရှိလည်းပြောလိုက်တာလည်းဖြစ်ကောင်းဖြစ်လိမ့်မယ်တကယ်အံ့ဩဖို့ကောင်းတာ6ရက်မြောက်တဲ့နေ့မှာเนาะကျွန်တော်တို့ဒီရေခဲတုံးကြီးကိုတိုက်ပြီးတော့နစ်မြုပ်သွားတယ်လူပေါင်းလဲထောင်ကျော်လဲတည်သွားတယ်ဆိုတော့เนาะကျွန်တော်ဒီဖြစ်ပျက်လေးကကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်တို့ကိုဘာသင်ခန်းစာပေးလဲဆိုရင်ဖျားမပါဘဲနဲ့အသက်ရှင်လို့ကိုမရဘူးเนาะဒါကိုကျွန်တော်တို့ကိုဒီလက်တွေ့အဖြစ်ပျက်ကြီးပေါ့เนาะဒါအကြီးဆုံးသင်္ဘောကြီးလူကလဲထောင်ကျော်တည်ပြီးတော့ကျွန်တော်တို့ကဘာကြီးကိုဘာသင်ခန်းစာပေးလိုက်ရလဲဆိုတော့เนาะဖျားမဲ့ကျွေးကြော်လို့မရဘူးဖျားမပါဘဲနဲ့အသက်ရှင်လို့မရဘူးဆိုတော့ကျွန်တော်တို့ကိုဒီနေ့သိစေလိုက်တာပဲဖြစ်တယ်တခါကတဲ့
ဖရဲဒီခင်းထဲမှာပေါ့နော်ဖရဲသီးတွေအများကြီးရှိတယ်အဲ့ထဲထဲမှာအပင်ကနေပြီးဖြတ်ချင်းခံလိုက်ရတယ်ဖရဲသီးလေးက तू ကဝါကြွားတယ်တဲ့ဘယ်လိုဝါကြွားလဲဆိုတော့မင်းတို့အခြားဖရဲသီးတွေကအပင်နဲ့ထိဆက်နေလို့မင်းတို့ကအသက်ရှင်နေတာတဲ့ငါကအပင်နဲ့မထိဆက်ဘူးတဲ့ငါလည်းရှင်တာပဲတဲ့အဲ तू အဲ့လိုမျိုးကြွားဝါတယ်ပေါ့နော်ဒါ तू ကလီးဖြတ်ခါစားလीဒါပေမဲ့တရက်နှစ်ရက်သုံးရက်လေးရက်အဲတပတ်လောက်ကြာတဲ့ခါကျတော့ကျွန်တော်အားလုံးသိပါတယ်နော်ဒီဖရဲသီးလေးကစိမ့်တာကနေတပြေးပြေးနဲ့အယောင်လေးကညှိုးသွားပြီးတော့အော်တပြေးပြေးနဲ့အဝါရောင်လေးတန်းလာနောက်ဆုံးအဲ့ဖရဲသီးလေးကပုတ်ပြတ်သွားတယ်ဆိုတော့နော်ဆက်ဆက်ချင်းကတော့သူလဲစိမ့်နေကိုယ်လဲစိမ့်နေပဲနော်ဖရဲဒီအပင်မှာထိဆက်နေတာလဲစိမ့်တာပဲဖီးဖြတ်ချင်းခံရတာလဲသူကလဲစိမ့်တာပဲအဲ့တော့အပင်နဲ့ထိဆက်ပြီးတော့စိမ့်တဲ့သူတွေကိုအပင်နဲ့မထိဆက်တဲ့ဒီဖရဲသီးတွေကကြွားဝါဒါပေမဲ့သူဘယ်လောက်ကြွားဝါနိုင်လဲနောက်ဆုံးအချိန်ကစကားပြောသွားပါတယ်အဲ့တော့ချစ်တော်ညီကိုမောင်နှမများဒီကနေ့ဖရဲပါရှိခြင်းနဲ့မရှိခြင်းဟာအချိန်ကစကားပြောပါတယ်အချိန်ကစကားပြောသလိုဒီနေရာမှာကျွန်တော်တို့ကိုဘာကိုသိစေလဲဆိုရင်ဘုရားရှင်ပါရှိတဲ့အတ္တတာဟာဘုရားရဲ့အသက်ရှင်စေလိုတဲ့အတ္တတာမျိုးကိုပေါ့နော်ကျွန်တော်တို့အသက်ရှင်ကြပါတယ်တကယ်လို့ဘုရားမပါဘူးဆိုရင်အဲ့ဒီအတ္တတာဟာရှင်လျက်နဲ့တည်တဲ့အတ္တတာပဲဖြစ်ပါတယ်သခင်ယေရှုကကျွန်တော်တို့ကိုလူတွေကိုချစ်ခိုင်းပါတယ်လူတွေကိုဂရုစိုက်ခိုင်းပါတယ်လူတွေကိုကူညီမှုတွေပြုခိုင်းပါတယ်ဒါပေမဲ့ကျွန်တော်တို့ကကိုယ်ပဲအရေးကြီးတယ်ကို့ဘေးနားကလူကိုဂရုတော့မစိုက်တော့ဘူးချစ်ဖို့နေနေသားသားအဲ့ဒါဆိုရင်အဲ့လူဘဝကတည်သွားတာပဲခုနအညာကလှိဖြတ်ချင်းခံရတဲ့ဖယဲသီးလေးလူပဲနော်အဲသူ့ကိုယ်သူရှင်နေပဲထင်တာတကယ်တော့ तू ကဘာလဲဆိုရင်နှလုံးကိုတော့ထိသွားပြီဒါပေမဲ့ तू ကသွေးနည်းနည်းကျန်တဲ့အတွက် तू ကရှင်းနေတာဒီသွေးကုန်သွားတာနဲ့ तू ကသေရတော့မယ်တကယ်တော့နှလုံးကိုထိနေရ तू သေနေပြီ तू သေနေပြီเนาะသွေးနည်းနည်းကျန်လို့ဒါအဲ तू ကဟုတ်တယ်ရောင်ရောင်လေးပေါ့เนาะအဲ့တော့ဒီကနေ့ချစ်တော်ညီကိုမောင်နှမများဒီကနေ့ကျွန်တော်တို့ရဲ့ဘဝအသက်တာမှာပေါ့เนาะသခင်ယေရှုက तू မပါဘဲနဲ့ကျွန်တော်အသက်ရှင်လို့ကိုမရ तू မပါရင်ဘာဖြစ်လဲ तू မပါရင်သူ့ရဲ့ချစ်ခြင်းကိုလည်းကျွန်တော်နားမလဲသူ့ရဲ့ဖြောင့်မတ်ခြင်းတွေကိုလည်းကျွန်တော်နားမလဲသူရဲ့ကောင်းမြတ်ခြင်းတွေလည်းကျွန်တော်တို့ဘဝတတ္တမှာအသက်ရှင်တတ်မှာမဟုတ်ဘူးအဲ့ဒါဆိုရင်ကျွန်တော်ကဒီကနေ့ဘလို့ဖြစ်သွားလဲဆိုရင်ရှင်လျက်နဲ့တည်နေတဲ့ဘဝပေါ့နော်အဲ့လိုဘဝတွေကျွန်တော်ကြည့်ကြည့်ပါဒီကနေ့ကျွန်တော်တို့ကမ္ဘာလောကကြီးထဲမှာအများကြီးရှိပါတယ်အဲ့ထဲထဲမှာမှကျွန်တော်တို့အထူးသဖြင့်ကျွန်တော်ကယုံကြည်သူခရစ်ယာန်များဖြစ်တဲ့အခါမှာကျွန်တော်တို့လည်းပြန်လည်ပြီးတော့စဉ်းစားကြည့်ပါပေါ့နော်ကျွန်တော်တကယ်ပဲသခင်ယေရှုရဲ့ချစ်ချင်းနဲ့တကယ်အသက်ရှင်နေရလားသခင်ယေရှုရဲ့ဖြောင့်မတ်ခြင်းတရားနဲ့တကယ်ပဲအသက်ရှင်ရဲ့သခင်ယေရှုကျွန်တော်တို့ကိုအသက်ရှင်စေလို့ကောင်းမြတ်ခြင်းနေနဲ့ကျွန်တော်တကယ်ပဲအသက်ရှင်လာတကယ်လို့အဲ့လိုအသက်မရှင်ဆိုရင်ကျွန်တော်တို့လည်းဘာမှထူးမှာမဟုတ်ဘူးเนาะဒါမှမဟုတ်သခင်ယေရှုကအဲ့ဒါကိုလက်လွတ်မသွားအောင်လို့မှန်ကန်တဲ့စပြည့်နယ်ပင်เนาะစစ်မှန်တဲ့စပြည့်နယ်ပင်မှာတည်ပါကျွန်တော်တို့ကိုဒီကနေ့အထူးပဲတတိပေးနေခြင်းပဲဖြစ်ပါတယ်ဒီနေ့ကျွန်တော်တို့တကယ်လို့ကျွန်တော်မိသားစုထဲမှာအခင်ရွှေချက်ချင်းမရှိဘူးဆိုရင်အဲ့မိသားစုကတည်သွားတာပဲเนาะဘေးနားကပတ်ဝန်းကျင်ကအိမ်နေကကျွန်တော်တို့အိမ်အားဖြင့်ပေါ့เนาะတကယ်တော့ကောင်းကြီးမင်္ဂလာခံစားရမှာအဲ့ဒါမရတဲ့အပြင်ကျွန်တော်တို့အားဖြင့်အားဘေးရအိမ်နေကဒုက္ခတွေပြဿနာတွေเนาะစိတ်ညစ်နေရမယ်ဆိုရင်အဲ့ဒါကျွန်တော်အိမ်ကတည်သွားတာပဲ။ဒါမှမဟုတ်သခင်ယေရှုချစ်ခြင်းမေတ္တာမရှိတဲ့အဖွဲ့အစည်းကလည်းတည်တဲ့အဖွဲ့အစည်းပဲ။သခင်ယေရှုချစ်ခြင်းမေတ္တာမရှိတဲ့အသင်းတော်ဟာလည်းအဲ့တိုင်းဖြစ်သွားနိုင်စရာရှိပါတယ်။ဒါကြောင့်ချစ်တော်ညီကိုမတော်မနေသခင်ယေရှုကဒါကိုတတိမလွတ်စေဖို့ရန်မှန်ကန်တဲ့စပြစ်နယ်ပင်ဖြစ်တဲ့သူနိုင်တည်ပါလို့ဒါကျွန်တော်တို့ကိုပေါ့နော်။သူနိုင်မတည်ဘူးဆိုရင်ဘလို့မှအသက်ရှင်လို့ကိုမရဘူး။ဒါကိုဒုတိယအချက်အနေနဲ့ကျွန်တော်တို့ကိုခွန်အားယူနိုင်ဖို့ရန်သူကဖော်ပြခြင်းဖြစ်ပါတယ်နောက်ဆုံးတစ်ချက်ကတော့ငါဆိုတဲ့အမှန်သောစပြည့်နယ်ပင်မှာ
ဒီပါလို့သခင်ယေရှုကဘာလို့ဖော်ပြတယ်လဲဆိုရင်အဲ့ဒီသဖြင့်တွေပဲမှာတီးမယ်ဆိုရင်တဲ့အသေးလေးတီးမယ်ကောင်းခြင်းမင်္ဂလာလည်းခံစားရမယ်လို့ဖော်ပြခြင်းဖြစ်ပါတယ်ကျွန်တော်ညီကောင်မများကျွန်တော်တို့အားလုံးခွန်အားယူနေတဲ့23မြောက်သောစာနဲ့အပိုင်ငယ်9မှာရှိပါတယ်ကျွန်တော်ဤရန်သူတို့ရှေ့မှာကျွန်တော်အဖို့စာပွဲကိုခင်းတော်မူတယ်လို့ဖော်ပြပါဒီနေရာမှာကျွန်တော်ကစပွဲလို့မသုံးရမအောင်စာပွ
အဲ့ဒီပေါ်မှာဘာမှမရှိပါဘူးเนาะဒီစပွဲတစ်လုံးနဲ့ပေါ့စာပွဲဆိုရင်တော့ကျွန်တော်အဲ့ဒီပေါ်မှာဟာเนาะကျွန်တော်တို့ဟိုဒီဦးနော်အသင်းတော်ကเนาะဆရာကြီးဖော်ပြသလိုပဲဝက်မလွတ်အသင်းတော်เนาะဝက်သားအရန်ကြိုက်เนาะအဲ့တော့အားအဲ့စပွဲပေါ်မှာဝက်ကလီစားတွေเนาะတကယ်ဟိုဝက်သားနဲ့ပတ်သက်တယ်เนาะကျွန်တော်တို့အကောင်းဆုံးချက်ထားတဲ့အင်းလျာတွေအားပြီးရင်အချိုတဲဖို့ထိုးမှုဖြစ်ဖြစ်ဟာလိုဝါဖြစ်ဖြစ်အဲ့ဒါကစာပွဲတကယ်စာပွဲကြီးအဲ့ဒါကြီးအဲ့တော့စပွဲနဲ့စားပွဲကအဲ့လိုပွားပါတယ်အဲ့တော့ဒီနေရာမှာဒါဝိတ်မင်းပေါ့နော်ဒီဆာလံဆရာပေါ်ပြခြင်းတာကလည်းစားပွဲပဲဖြစ်ပါတယ်ဒီရောက်သူကရေးတဲ့အခါမှာနော်သူတိုးချောင်းခဲ့တဲ့အဖြစ်ပြက်နေသူကပြန်ပြီးရေးသားပေါ်ပြခြင်းဖြစ်ပါတယ်တိုးမြည်တီကနော်မျက်လုံးလဲမွဲတယ်နော်သူကတကယ်အရာရာမှာအားနေတဲ့အခါမှာတိုးရင်းကိုပဲအပြည့်ပြူပါတယ်ไอ้โตรင်းก็เลยไอ้ติโตฤกูปอเนาะซ้าผู้อั่วสะแจกกูขอทวาบาเลยขอทวายินดิไดตันไม่จุยอูขณะนี้ไอ้ติโตฤกูไอ้สะแจกเยอเปญนานี้มาขณะอารมณ์ยักไคหาเลยพี่တော့มาโตรင်းก็วนพี่တော့บาลุเลยสู้ยินไอ้ติสะแจกแท้มาป้องชูกวยชูปอกนี่แหละစုပင်တွေကိုသူကနှုတ်ပါတယ်နှုတ်ပြီးတော့ဘယ်နေရာမှာလာပုံထားလဲဆိုရင်အဲ့တိုးတွေရဲ့ရှေ့တဲ့တယ်မှာเนาะလာပြီးတော့ပုံထားပါတယ်မကျင်နေသေးဘူးကြံသေးလားသွားကြည့်တယ်မကြံတော့ဆိုတော့မှအဲ့တိုးတွေကိုလာပြီးစားခိုင်းပါတယ်အဲ့တော့အဲ့တိုးတွေကစားတဲ့အချိန်မှာဘာသူတို့ရဲ့ရန်သူကဒီအချိန်မှာအသက်ပြောင်နေပြီအဲ့ဒီအသက်ပြောင်နေတဲ့เนาะဒီစုပင်တွေเนาะသူတို့အတွက်ရည်စရာကြီးတွေဖြစ်နေပြီလုံးဝအသက်ပြောင်နေပြီဒါကိုတိုးတွေကစားတဲ့အခါမှာသူတို့ရန်သူရှေ့မှာသူတို့ကကောင်းကောင်းစားနေရကောင်းကောင်းစားနေရဒါကြောင့်မလို့ဒါဝိမင်းကသူတွေ့ကြုံခဲ့ရတဲ့အဖြစ်ပြက်တိုင်းသူဒီ23ခုမြောက်သောဆာလံကျမ်းကိုသူကရေးတာ။အကျွန်ုပ်ဤရန်သူတို့ရှေ့မှာအကျွန်ုပ်ဖို့စားပွဲကိုခင်းတယ်။ရန်သူရှေ့မှာသူတွေကမင်းရေရှေ့ရေစားနေရပြီ။ဒီနေရာမှာရှိနေတဲ့မိသားစုတွေပေါ့နော်ကျွန်တော်တစ်ချက်မေးဖို့မေးချင်တာကရန်သူရှေ့မှာဘသူထမင်းစားဘူးလေအစားစားစားဘူးလေတေချာတာကကျွန်တော်တို့စားဖို့တောက်ဖို့နေနေတာလားเนาะကျွန်တော်တို့ဟိုဖတ်ပြေးมาပဲဒါမှမဟုတ်ပုံးနေมาပဲကြောက်ပြီးတော့เนาะကျွန်တော်တို့ဒီစားစရာတော့ဘလို့မှတတိမရနိုင်ဒါတေချာတယ်ဘလို့မှမစားနိုင်ဒါပေမဲ့ဒီနေရာမှာလှုပ်ဝက်ချက်ကဘာလဲဆိုရင်ရန်သူရှေ့မှာဘသူတွေစားရလဲတိုးဒိန်းရဲ့စကားကိုနားထောင်နေတိုးဒိန်းရဲ့ဥဆောင်မှုကိုနာခံတဲ့သူတွေကစားတော့ခွင့်ရတယ်။ကြောက်ရွံ့ခြင်းကင်းပြီးတော့အဲ့ဒီအချိန်မှာသူတို့ရန်သူကတော့မှအသက်ပြောက်နေတယ်။ချက်တော်ညီကိုမွန်မများကျွန်တော်တို့ဒီကာလကတော့အိမ်ထဲမှာနေရင်တော့မှမလုံခြုံတဲ့ကာလဖြစ်ပါတယ်နော်။ဒါကြောင့်မလို့ကျွန်တော်တို့အတွက်ပေါ့နော်ဒီနေ့တိုးဒိန်းကြီးကိုကျွန်တော်ကဒီကနေ့မှန်သောသပြည့်နယ်ပင်ဖြစ်တဲ့ခရစ်တော်၌တည်ဖို့ရန်ကာလဖြစ်ပါတယ်။တည်မယ်ဆိုရင်တော့သခင်ယေရှုခရစ်တော်ကကျွန်တော်တို့ကိုအာမခံချက်အပြည့်ဝပေးပြီးသားပဲဖြစ်ပါတယ်တကယ်ပဲကွဲကမဆဆောင်းရှောက်မှဖြစ်ပါတယ်ယနေ့တိုင်အောင်လဲကျွန်တော်အားလုံးလုံခြုံခြင်းအခွင့်အရေးရရှိပါတယ်เนาะအဲ့တော့မလုံခြုံတဲ့သူတွေကိုတော့ကျွန်တော်အနေနဲ့အပြစ်ပြောနေခြင်းမဟုတ်ပါဘူးဒါကလည်းပထမအဆုံးတစ်ချက်အနေနဲ့တို့ကိုဖခင်က test စာမွေစစ်ဆေးခြင်းလို့ဖြစ်ကောင်းဖြစ်ပါလိမ့်မယ်ယောဘကဲတို့ကောင်းကြီးတွေအများကြီးပြင်ဆင်ပေးခြင်းလို့တို့ရဲ့ဝိညာဉ်ရေးအများကြီးတိုးတက်ဖို့ရန်နော်ဒီနေ့တို့ကိုစုံစမ်းစစ်ဆေးနေတဲ့ကာလလဲဖြစ်ပါတယ်နော်သို့တော်လဲနောက်ဆုံးတစ်ချက်ကျွန်တော်ခွန်အားပေးချင်တာကမှန်သောသပြစ်တွေမှာတီမယ်ဆိုရင်တော့သခင်ယေရှုကကျွန်တော်တို့ကိုကွယ်ကာထားမှာဖြစ်ပါရန်သူတွေရှိလင့်ကစားအဲ့မှာကျွန်တော်တို့ကိုအောင်မြင်ခြင်းအခွင့်သူဒီကျမ်းစာအတိုင်းဆိုအသီးသီးနိုင်တဲ့အခွင့်တကယ်ပဲနော်ကျွန်တော်ကောင်းခြင်းမင်္ဂလာတွေအများကြီးခံစားရတဲ့အခွင့်ကို
ဒါပြင်ဆင်ပေးဦးမှာပဲဖြစ်ပါတယ်နောက်ဆုံးကျွန်တော်ဗာနဲ့ခေါင်းအားပေးခြင်းလဲဆိုရင်ရောတက်ကလေးအသက်တာပေါ့နော်ဒီမှာလူငယ်လေးရေလဲရှိတဲ့အခါမှာဒီနေ့ရောတက်ကစက်ခွန်းနဲ့သားမှာသူရဲ့ဣတိလာတိုင်းကြီးကနေနော်ခြားတိုင်းတစ်ပါးကိုသူကဖွက်ခွာသွားရပါတယ်ဒါမဲ့အဲ့ဒီမှာကျွန်တော်တို့စဉ်းစားကြည့်ရင်သူကဝေးသိမ့်ဝေးထိုက်တဲ့အရာနဲ့ဝေးတယ်မဝေးသိမ့်မဝေးထိုက်တဲ
င်မှုအကုန်လုံးနဲ့ဝေးတယ်တိုင်းနှပါးကိုရောက်တဲ့အခါဒါပေမဲ့ तू မဝေးသင့်မဝေးထိုက်တာတိုင်းနှပါးမှာလည်းသူ့ရဲ့ဣသီလာတိုင်းပြည်မှာ तू အမြဲတမ်းအတူတူကနေခဲ့တဲ့အဲ့ဖျားနဲ့ तू တိုင်းနှပါးမှာဆက်ပြီးတော့အတူတူနေတယ်ဟောတနည်းအားဖြင့်မှန်သောစပြည့်နယ်ပင်နဲ့ तू ဆက်ပြီးတော့အတူတူနေတယ်အဲ့ခါမှာကျော်ရောသက်ရောက်စားကကျွန်တော်အားလုံးသိပါတယ်เนาะကျွန်အနေနဲ့ရောက်တယ်နောက်ဆုံးတကယ်ပဲဒုတိယပြည်ငံချုပ်เนาะအကြီးဆုံးပုဂ္ဂိုလ်ဖြစ်သွားတယ်ဆိုတာဒီနေ့ချစ်တော်ညီကောင်တို့များဒီနေ့ကျွန်တော်တို့ကိုသခင်ယေရှုခရစ်တော်ဖခင်ကသူနိုင်တည်ပါသူနိုင်တည်ရင်တော့တကယ်ပဲเนาะကျွန်တော်တို့ပေါင်မြင်ခြင်းတွေရမယ်ကွဲကွာခြင်းတွေခံစားရမယ်အသီးသီးမယ်ကောင်းခြင်းမင်္ဂလာခံစားရမယ်ဒါကိုကျွန်တော်တို့ကိုပြင်ဆင်ပေးနေတဲ့အရာပဲဖြစ်ပါတယ်ဒီနေ့ရှင်ယောဟန်ခရစ်ဝင်ခန်းကြီး15ကပေါ့เนาะအဲ့တော့စပြည့်နွယ်ပင်ဆိုတာသခင်ယေရှုခရစ်တော်ဖခင်ကကျွန်တော်တို့ကိုအတိတ်တဖန်ပေါ့သူ၌တည်ပြီးတော့သူကဲ့သို့စပြည့်နွယ်ပင်ကြီးဖြစ်ဖို့ဒါဆိုတော့ဥယျာဉ်ဆောင်ဖြစ်တဲ့ဖခင်ကအမြဲတမ်းကြီးစုပြုစုစောင့်ရှောက်နေပါလိမ့်မယ်လို့ကျွန်တော်တို့ဖော်ပြတဲ့အရာဖြစ်ပါတယ်ဒီချိန်မှာစုံလန်းခြင်းတွေများပါတယ်ဒီချိန်မှာသွေးဆောင်ခြင်းတွေများပါတယ်ဒီချိန်မှာကျွန်တော်တို့အမျိုးမျိုးဒုက္ခတွေပြဿနာတွေများနေတဲ့ကာလမှာဘလောက်တောင်မှဖြစ်လာရအဖရားဘမလဲဖရားမရှိတော့ဘူးလားအဲ့လောက်တောင်မှမိကုန်းနေမင်းနေတဲ့ကာလမှာဒီနေ့နှုတ်ကပ္ပသမချမ်းသာကတော့ကျွန်တော်တို့ကိုတန်တရားမပွားစီပါဘူးယုံကြည်ခြင်းနဲ့ကြီးမားတဲ့မျှော်လင့်ခြင်းကိုထားစီခြင်းပါတယ်ဒါဆိုရင်တော့ကျွန်တော်တို့ကိုလုံခြုံခြင်းနေနဲ့ကျမ်းမာခြင်းနေနဲ့ကွဲကွာခြင်းတွေကိုပြင်ဆင်ပေးပါလိမ့်မယ်လို့ကျွန်တော်အနေနဲ့အနည်းငယ်ပဲခွန်အားပေးပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်